အားလုံးမင်္ဂလာပါဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့တော့အဒူလန်ဥမီ၌ချီးမွမ်းခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆင်ခြင်ခွင့်အယူဖို့ဖြစ်ပါတယ်34ခုမြောက်သောအစာလံအပိုင်ငယ်1နှင့်ငါသည်ခတ်သိမ်းသောကာလတို့၌ထာဝရဖျားကိုကောင်းချီးပေးမည်ဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်ဆိုမည်ငါဝိညာဉ်သည်ထာဝရဖျားကိုအမိပြု၏ဝါကြွားခြင်းကိုပြုမည်နှိတ်ချလျက်ရှိသောသူတို့သည်ကြားသိ၍ဝမ်းမြောက်ကြပါစီတော်အိနုကဘတမကျမ်းစာကတော့ဒါဝိဒ်ကယန္တူရီရဲ့လက်ကနေပြီးတော့မှဖျားသခင်သူ့ကိုကယ်နှုတ်ပြီးတော့မှသူကထွက်ပြေးပြီးအဒူလန်ဥမင်ကိုရောက်တဲ့အချိန်မှာဖျားသခင်ရဲ့ကယ်မမှုအတွက်ဆက်ဆိုသောဆာလံတခြင်းဖြစ်ပါတယ်ကျွန်တော်တို့ဓမ္မရာဆွေပထမဆုံးအခန်းကြီး21အခန်းငယ်30ကနေပြီးတော့မှအခန်းကြီး22အခန်းငယ်1ကိုကျွန်တော်တို့ဖတ်မယ်ဆိုလို့ရှိရင်အဲ့ဒီ background အကြောင်းအရာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒါဝိဒ်ကရှောလုကိုကြောက်ပြီးတော့မှသူကဂါသတ်မင်းကြီးအာခိတ်ရှိတဲ့နေရာကိုသူကပြေးသွားတယ်။သူအဲ့ဒီကိုပြေးသွားတဲ့အဓိကရည်ရွယ်ချက်ကတော့သူကရှောလုရဲ့ယံကိုကြောက်ပြီးတော့သူပြေးတာဖြစ်တယ်။ပြီးတော့အဲ့မှာရှိတဲ့သူတွေကသူ့ကိုမမတ်မိလောက်ဘူးအထင်နဲ့သူကအဲ့ဒီကိုပြေးသွားတာဖြစ်တယ်။ဒါပေမဲ့လည်းဒါဝိဒ်ကိုအဲ့မှာရှိတဲ့သူတွေကမတ်မိတယ်ရှောလုအထောင်ထောင်ဒါဝိအတောင်တောင်တက်လီစွာတကားဆိုတဲ့စကားပုံကိုလည်းအဲ့ဒီတန်ချက်ကိုလည်းသူတို့ကကြားဘူးထားပြီးသားဖြစ်တယ်ဆိုတော့ဒါဝိကသူ့ကိုသူများမှတ်မိသွားပြီဆိုတော့ကိုသူသိတဲ့အချိန်မှာသူကဂါသမင်းကြီးအခက်ကိုအရန်ကြောက်ပြီးတော့မှသူ့ကိုသူများကဘရင်ရှိကိုတွင်းတော့မှသူသိတဲ့အခါမှာသူကတခါတည်းဇဒွေးလေးပါးစပ်ကနေစီးကြပြီးတော့မှနန်ရံလေးရှောက်ချစ်ချပြီးတော့မှအယူတယောက်သူသူလှုပ်ပါတယ်အဲ့ဒီအချိန်မှာသူ့ကိုဘယင်ရှိကိုတွင်းတဲ့အခါမှာတော့သူကအယူတယောက်လို့လှုပ်တော့ဘယင်ကသူ့ကိုပြောတယ်ငါ့ကိုအယူတယောက်ခေါ်လာပြီးတော့ဘာလုပ်ဖို့လဲပေါ့အဲ့ဒီအချိန်မှာသူ့ကိုသူများမောင်းထုတ်လိုက်တယ်သူ့ကိုသူများမောင်းထုတ်လိုက်ပြီးတော့မှသူကအဲ့ဒီရက်ကနေထွက်ပြေးပြီးတော့မှအဒူလန်ဥမင်ကိုရောက်ရှိလာတယ်အဲ့ဒီအဒူလန်ဥမင်ကိုရောက်ရှိတဲ့အခါမှာတော့အဲ့မှာအမှုရောက်တဲ့သူတွေကြွေးတင်တဲ့သူတွေစိတ်ညစ်တဲ့သူတွေအပေါင်းနဲ့အဲ့ဒီမှာသွားပြန်ပေါင်းမိပြီးတော့မှဒါဝိဒ်ကသူတို့ကိုအုပ်တယ်။အဲ့ဒီအချိန်မှာဒါဝိဒ်ကယံသူရဲ့လက်ကနေလွတ်မြောက်ပြီးဖြစ်တဲ့အတွက်ဂျေဇုတော်ကိုချီးမွမ်းတယ်ဆိုတဲ့အကြောင်းကိုတွေ့ရတယ်။ဆိုတော့ဒီအချိန်နဲ့ကဒါဝိဒ်ကလုံးဝစီးစိမ်ကုန်သီးရည်နဲ့ရှိနေပြီးသားတော့မဟုတ်ဘူး။သူကပြင်းနေလွားနေရတဲ့အချိန်ပဲ။ဒါပေမဲ့ဘုရားသခင်ကသူ့ကိုပို့ဆောင်တယ်သူကိုသူ့ကိုယံသူလက်ကကယ်နှုတ်တာဖြစ်တဲ့အတွက်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပြီးတော့မှဆက်ဆိုတဲ့ဆာလံတခြင်းဖြစ်တယ်။ဆိုတော့သူကဘာပြောလဲဆိုတော့ငါသည်ခတ်သိမ်းသောကာလတို့၌ထာဝရဘုရားကိုကောင်းချီးပေးမည်။ဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်ဆိုမည်။ဆိုတော့ဒါကဒါဝိဒ်ကမိမိကိုယ်ကိုမိမိခွန်မိမဲ့မိကိုမိမိတန်ဓိဋ္ဌံချလိုက်တာဖြစ်တယ်။သူကခတ်သိမ်းသောကာလတို့မှာထာဝရဘုရားကိုအစင်မပြတ်ချီးမွမ်းမယ်။ထာဝရဘုရားကိုအစင်မပြတ်ကောင်းချီးပေးမယ်ဆိုပြီးတော့မှသူကအဲ့ဒီမှာမိမိကိုမိမိတန်ဓိဋ္ဌံချတယ်မိမိကိုကွန်မစ်မန့်လုပ်တယ်မိမိကိုကိုမိမိပြန်လေဂတိပေးတယ်ဂျေဇူးတော်ကိုအစင်မပြတ်မွက်ဆိုမယ်ဖျားသခင်ရဲ့ဂျေဇူးတော်ကသူ့အပေါ်မှာကြီးချောင်းကိုသူအစင်မပြတ်မွက်ဆိုမယ်ဆိုတဲ့အကြောင်းကိုဒါဝိကဖော်ပြတာဖြစ်တယ်အပိုင်ငယ်နေ့မှာကျတော့သူကဘာဆက်ပြောတယ်လဲဆိုတော့ငါဝိညာဉ်သည်ထာဝရဘုရားကိုအမိပြု၍ဝါကြားခြင်းကိုပြုမယ်ဒီနေ့ဘက်သူကဝါကြွားမယ်လို့ပြောတာဒီဝါကြွားတဲ့ဆိုတာကသာဗရဖျားကိုအမိပြုတ်ပြီးတော့သူဝါကြွားမယ်လို့သူပြောတာသူ့ရဲ့ရေချင်းနေသူ့ရဲ့တက်ရေခတ်ရေသူ့ရဲ့ဉာဏ်ပညာထက်မြက်ပြီးတော့မှသူအယူလို့တယုတ်ဆောင်တဲ့အရာဒီအရာတွေပေါ်မှာသူကဝါကြွားဖို့ပြောတာမဟုတ်ဘူးသာဗရဖျားကိုအမိပြုတ်ပြီးဝါကြွားမယ်ဘာဖြစ်လို့သာဗရဖျားကိုအမိပြုတ်ပြီးဝါကြွားရတယ်လဲဆိုတော့ဖျားသခင်ကသူ့ဘက်မှာရှိပြီးတော့ဖျားသခင်ကသူ့ကိုရန်သူတွေလက်ထဲကနေတစ်ချိန်မိတစ်ချိန်တစ်ချိန်မိတစ်ချိန်လွတ်မြောက်အောင်သူ့ကိုကယ်တင်ခဲ့တယ်ဆိုတော့ကိုကြော်တွေ့ရတယ်တကယ်တမ်းကျတော့ဒါဝိဒ်ကဘယင်ရှောလုကိုကြောက်ပြီးတော့မှသူကဂါသတ်ကိုပြေးတာဖြစ်တယ်ဒါပေမဲ့လည်းအဲ့ဒီမှာလည်းသူအစစ်မပြေတော့သူထပ်ပြေးရအဒူလန်ဥမင်ကိုသူရောက်တယ်တစ်ချိန်မိတစ်ချိန်ဖျားသခင်ကသူ့ကိုရန်သူလက်ကကယ်နှုတ်တာကိုသူကကျေးဇူးတော်ချီးမွမ်းတယ်ဆိုတော့ကိုကြော်တွေ့ရတယ်အဲ့တော့ချစ်တော်မိဘကြီးကိုမောင်တော်မလို့ကျွန်တော်တို့လည်းနေ့စဉ်နဲ့အမြဖျားသခင်ကကျွန်တော်တို့ကိုကယ်လုပ်တယ်တည့်ပိတည့်တည့်ပိတည့်ဖျားသခင်ပို့ဆောင်တယ်တလပိတလတလပိတလဖျားသခင်ကျွန်တော်တို့ကိုပို့ဆောင်တယ်တလတလကုန်ကြစေးတွေအများကြီးပဲမိသားစုကုန်ကြစေးတွေရှိတယ်ငါရန်စရိတ်တွေရှိတယ်သားသမီးတွေရဲ့ကျောင်းစရိတ်တွေရှိတယ်နော်အမိဒါကားတွေရှိတယ်အခွန်အတုပ်တွေရှိတယ်စသောကုန်ကြစေးတွေပျောက်များစွာရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့မူရင်းလစာလေးကနည်းနည်းပဲရှိတယ်ဒါကျွန်တော်တို့တလတလပဲလို့ကြော်ဖြတ်တယ်ဖခင်သခင်ရဲ့ကယ်မမှုနဲ့ပဲကျွန်တော်ကြော်ဖြတ်တာဖြစ်တယ်
ဖျားသခင်ကအံ့ဩဝယ်ဖြစ်တယ်ဖျားသခင်ကကယ်တင်ရှင်ဖြစ်တယ်ကျွန်တော်တို့ကိုတလားပြီးတလားတလားပြီးတလားဖျားသခင်ကကျွန်တော်တို့ကိုကူညီမဆနေတာကယ်နှုတ်နေတာဖြစ်တဲ့အတွက်နေ့စဉ်နဲ့အမျှကျွန်တော်တို့ကလည်းကျေးဇူးတော်ချီးမွမ်းဖို့လိုတယ်ဆိုတော့ဒါဝိကသူကဖျားသခင်ရဲ့ကျေးဇူးတော်ကိုအစဉ်ပြတ်ချီးမွမ်းမယ်လို့သူကဂတိပြုပြီးတော့မှဒါဝိကကျေးဇူးတော်ချီးမွမ်းခြင်းမှာအားကြီးတဲ့သူတယောက်ဖြစ်တယ်ဆိုတာကိုလည်းကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်တို့ကလည်းဘုရားသခင်ကျွန်တော်တို့ကိုအမြဲတမ်းပို့ဆောင်တဲ့အတွက်ကျေးဇူးတော်ချီးမွမ်းပြီးတော့မှကျေးဇူးတော်ချီးမွမ်းခြင်းမှာအားကြီးတဲ့သူတယောက်ဖြစ်လာဖို့လိုတယ်။ကျေးဇူးတော်ချီးမွမ်းခြင်းမှာအားကြီးလာရတဲ့အကြောင်းကတော့ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုတိုးရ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 ကျွန်တော်တို့ခံစားရလို့ပြောဖြစ်တယ်။ဘုရားသခင်ကချီးမွမ်းထိုက်တော်ဘုရားသခင်ဖြစ်တယ်။ကျွန်တော်တို့ကိုကယ်တင်တော်ဘုရားသခင်ဖြစ်တယ်။အခဲအခဲပေါင်းမြောက်များစွာကနေကျွန်တော်တို့ကိုလွတ်မြောက်စေတော်ဘုရားသခင်ဖြစ်တဲ့အတွက်ကျွန်တော်တို့ကအစင်မပြတ်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းမှုဖြစ်ဖြစ်ပါတယ်။အဲ့တော့ချစ်တော်မိဘကြီးကိုပေါင်းတော်မှာလို့ဘုရားသခင်ကကျွန်တော်တို့ကိုနှိစင်နေမြကယ်မနေတယ်၊လစင်နေမြပို့ဆောင်နေတယ်၊နှစ်တည်းတနည်းပြတနည်းဘုရားသခင်ကိုကျွန်တော်တို့ကိုပို့ဆောင်နေတယ်။အဲ့ဒီအတွက်ကျွန်တော်တို့ကတိုးရတိုးရဘုရားသခင်ရဲ့ကျေးဇူးတော်ကိုတာ၍ချီးမွမ်းမှုပဲဖြစ်ပါတယ်။အဲ့လိုမျိုးကျွန်တော်တို့ချီးမွမ်းတယ်ဆိုတဲ့အရာမှာကျွန်တော်တို့ပြည့်စုံနေလို့မဟုတ်ဘူး။ကျွန်တော်တို့အရာအားလုံးကျွန်တော်စီမှာရှိနေလို့မဟုတ်ဘူး။ခက်ခဲတွေရှိနေတော့ပဲပြေးလွားနေရတော့ပဲရင်ဆိုင်နေရတော့ပဲဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုတစ်ချိန်ပြီးတစ်ချိန်ကယ်မနေတာဖြစ်တဲ့အတွက်ယေရှုတော်ချီးမွမ်းမှုပဲဖြစ်ပါတယ်နေ့ရက်စဉ်တိုင်းမှာယေရှုတော်ချီးမွမ်းပြီးတော့မှယေရှုတော်ချီးမွမ်းခြင်းမှာအားကြီးသောသူတွေဖြစ်စီဖို့ဝင်ကြပါတယ်အရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့အဖဘုရားသခင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပါ၏နှုတ်ကပတ်တော်အတွက်ယေရှုတော်ကိုချီးမွမ်းပါတယ်ကိုတော်သည်နေ့ရက်စဉ်တိုင်းသားသမီးတို့ကိုအခက်ခဲပေါင်းမြောက်များစွာကနေကယ်လွတ်တော်မူတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်။သားသမီးတို့ဒီဖျားသခင်ရဲ့ကင်မမှုအတွက်နေ့စဉ်နဲ့များကျေးဇူးတော်ကိုချီးမွမ်းပြီးကျေးဇူးတော်ချီးမွမ်းခြင်းမှာအားကြီးသောသူများဖြစ်နိုင်ပါမည်ကြောင်းတပည့်တော်သားတော်သခင်ယေရှုခရစ်တော်၏မြတ်သောနာမကိုအမြဲပြည့်ဆုတောင်းပါ၏ဖျားသခင်။အာမင်။